ဆွေရင်အဆိုတော်ဇာရာလာစင်ဟာသူ့ရဲ့တကူတော်တခြင်းတဲ့ Ruin My Life နဲ့ပြန်လာပါပြီ။တခြင်းဟာလာစင်ရဲ့2019ရဲ့စိုးကုနောက်မှာထွက်လာတဲ့ခေါင်းစဉ်မပေးရသေးတဲ့တတိယမြောက် Album မှာဥဆောင်တဲ့တကူတော်တခြင်းဖြစ်ပါတယ်။သူမရဲ့ဂီတဆိုင်ရာတပ်မွေးမှုလုပ်ငန်းအပြင်အသက်20အရွယ်အဆိုတော်ဟာ Fashion ကဏ္ဍမှာလည်းရည်မှန်းချက်တွေရှိပါတယ်။2019မှာပေါ်လွင်ထင်ရှားပြီးအယောင်ဆုံးနဲ့ထသွားထလာပုံစံတွေနဲ့သူမရဲ့ဝတ်ဆောင်အသစ်စမ်းတွေကို H&M နဲ့အတူထုတ်ဖော်ပြသခဲ့ပါတယ်။လာစင်ဟာဒီအတွေ့အကြုံအပေါ်တိစောက်ဖို့နဲ့ Fashion ကဘာကြီးကိုစူးစမ်းဖို့ရှိနေပါတယ်။လာစင်ဟာလက်တလုံးမှာလိမ်ပိုင်းဆိုင်ရာကျန်းမာရေးအသည့်မြင့်တင်မှုအတွက်ကိုနှုံးထုတ်လုပ်သူ Durex နဲ့ AIDS အဖွဲ့အစည်း Redo နဲ့အတူစီယုံရေးတွေနဲ့တောင်အာဖရိက HIV နဲ့ AIDS ရောဂါကုသရေးအတွက်ကူညီပံ့ပိုးပေးဖို့အတွက်ရန်ပုံငွေမြင့်တင်ရေးတွေမှာရှီတန်းကပါဝင်နေပါတယ်။